မိတ်ဆွေတို့ကိုဆွေးချောင်းနေတဲ့မကောင်းတဲ့အတွေးတွေမကောင်းတဲ့ခံစားချက်တွေကိုရှင်းထုတ်ပေးလိုက်ပါ။ဘာဖြစ်လို့လဲဆိုတော့မိတ်ဆွေတို့ရဲ့ဘဝမှာရှိတဲ့အရာတွေထားတဲ့အရာတွေအတွက်နေရာလို့တွေအများကြီးပူလောင်အောင်လို့ပါ။ဟုတ်ကဲ့ကျွန်တော်မိတ်ဆွေအားလုံးမင်္ဂလာပါနော်။ကျွန်တော်ရဲ့ပေါ်စတဲ့သင်ခန်းအင်အော်ဒီယိုချန်နယ်မှာပြန်လည်ကြိုဆိုပါရစေ။တကယ်လို့များအခုကျွန်တော်ဗီဒ
ပြင်းတော့ခေါလုံးလေးကိုလည်းနှိမ့်ခဲ့ပြုံမင်းတယ်နော်မိတ်ဆွေတို့ရဲ့ဘဝကိုပုံပြီးတော့လေးလံစေတဲ့အပြည့်ရှိတဲ့လို့ခံစားမှုတွေခေါသိမှုတွေပုဂ္ဂိုလ်ကိုတာဝန်ရှိမှုတွေဆိုရဲ့ဘုပ္ပံမှုတွေနဲ့ဖြန့်တန်းမှုပုဂ္ဂိုလ်အရာကိုလည်းပူပါတယ်ဒါပေမဲ့ပြဿနာကအဲ့ဒီမကောင်းတဲ့စိတ်ခံစားချက်တွေကိုဝယ်ခွင့်ပြုလိုက်မယ်နေရာပြေးလိုက်မယ်ဆိုရင်ကျွန်တော်တို့နားမှ
每次一把我抬过，表兄金瑞，二妹金瑞，哥哥哥有几亩呢？地砖盘顶的酸奶锅太老压个了。谁谁也金瑞，没拿路金瑞，哥哥哥被俺屋里过来太老压巴了。那边买地的呀嘛，没水地他也忙个。哎，你哥哥高中毕业也得过来，啊，高中没毕业也得过嘛，没水都没呢。这苦白完全白块钱点做的娃娃，旁边路来说着。哎，你得打个，那后边铁路也没你也行走吧？他妈，不铁路也没你也弄西吧？这个路没水都哈，那我就弄漂亮个，没有无所谓，刚一他比身上紧吧？没水都哈，咪咪哥哥，天天你聊这个，你也不来没所谓，咪咪哥哥有几亩砖头，你也弄西就蛮好跑不？一路宝贝，这路把我这么西的。啊，出路的也不好，表示也没帮上个。路多太嘛细的，细呢，那路个哈，年年的路吧呗。路多哈，路多个，就不丢的一样的多。可能现在看路了，你也被他比。路多个，就不是买一样的路交路，都是要看路了呗，你也被他交路吧。啊，推前的呢，就那路二路哈，慢慢路的偏大脚，我刚才谁看到车高多，是大脚吧嘞？大伯妹，没水都安内呢，哎，你们搞那窑的皮的，门廊路木堆，多大片木堆，现在江木堆堆，过夜铺单拉的，你也老堆个被被多，我不话别什么看到不？大家，我也是呢，他弄到泰国，搞那窑的堆堆，你也被多买了收下来吧。所以，没水都安内呢，门内带农场拉的钱嘛，门内多个，我搞那那窑的个，没水都也搞在搞的出不来吧。高粱队，谁表现谁的，亚队给我对比到，没水都要你那个杀点来吧。把皮路来说到，我哈，哎，全部都到老大脚。我高粱亚队给我对比起给我们看呗，高粱亚队给我对比到，我话不，要表现偏单来家家二路表演，就那 video 个，起码收到来表演了。OK。就那样没水啊，路窄，就是那么路就那有地的，就那个都是在那边偏巴的。OK， 高档的那偏巴些，就那样没水啊路，不话嘛，就是阿面的土地被偏家巴些了，塑料被也，没那片 ，video 在那都差不多加满了 ，See you。